Thank you ba. Thank you jin ni thwa. A ba de ya so pay daw na. Okay, a lo. Chano ru ye season le go taphye pye ne a song tat phu shi ba le. No di lo song ma tat khin ma chano ni gung maw naw ri a lo le pyo pyo pa pa nau sain ne chano ne du du praita pyo pa pa tchin ne so phu season le shi ba le. Ai ma so kin sa ja ma chano ru Jesus tin thait tu mya a lo go he ma ga be Jesus de san ga le pyo pye yin pyo si chin ne Jesus တရားမဲ့လူတွေအများလုံးလို့ဒီမှာစာနဲ့ရေးလာတယ်။ဒီ live show မှာဝိုင်းဝန်းညီပေးကြတဲ့အနုပညာရှင်မောင်နှမတွေတီးဆရာတွေ Emperor တဂီတာဖွင့်နေ Lazy Club တဂီတာဖွင့် Percussion တီးတဲ့ကိုနေတင်မိုး Harmony ဖွင့် Director ကိုမီဘွားစကူကူအတန်ပန်းပြီးတဲ့ကိုဝေထွန်အားလုံးကိုအစီအစဉ်တွေကိုစီစဉ်ပေးတဲ့ကိုပီပေါ်ရဲ့ဆက်ဖက်ဆိုင်ရာမှာမီးဆိုင်ရာမှာအကူအညီတဲ့ကိုမိုင်းနဲ့အဖွဲ့ဓာတ်ပုံကိုပီတာစတေ့ချ်ဒီဇိုင်းကိုဆင်ပေးတဲ့ကိုတန်းနိုင်စတီဗင်ကိုတက်လွင်နဲ့စီရိုနာအဝင်ဝမှာပြင်ဆင်ပေးတဲ့ကိုနေမျိုးစင်ဟိမပွဲကိုလာရောက်အားပေးတဲ့စာနေစင်းဆရာများအားလုံးကိုကျေးဇူးတင်ပါတယ်။နောက်ပြီးတော့ဟိမကိုမိတ်ကပ်လင်းပေးတဲ့မိတ်ကပ်ဆူဆူဟိမရဲ့တငယ်ချင်းတွေအားလုံးကိုမိတ်ကပ်လင်းပေးတဲ့မိတ်ကပ်မုံကိုနောက်ဟိမကျေးဇူးအတင်ဆုံးကဟိမရဲ့အဆိုးရီအားလုံးကိုကျေးဇူးများကြီးတင်ပါရှင်။ကြည်တဲ့လာတဲ့ပရိသတ်တွေလည်းအချိန်ယူပြီးတော့လာကြည့်တဲ့အတွက်ကြောင့်လည်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်အခုနောက်ဆုံးအားလုံးကိုနှုတ်ဆက်ချင်ပါတယ်ဒီနှုတ်ဆက်တဲ့အချိန်မှာဟိမရဲ့အခုဆိုသွားကြတဲ့တငယ်ချင်းတွေညီမလေးတွေအားလုံးကိုစင်ပေါ်ဖိတ်ခေါ်ပါတယ်โอเคကျွန်တော်တို့စီစဉ်လေးမှာနောက်ဆုံးနှုတ်ဆက်တဲ့အနေနဲ့တခြင်းလေးပုံနဲ့ပျော်ပျော်ပါးပါဆုံးတက်ခွင့်ပြုပါအဲ့အတွက်ကျွန်တော်ညီကောင်မောင်နှမတွေအားလုံးစင်ပေါ်စီစဉ်အာဇာနည်ကိုညီထွတ်တူတူโอเคเฮมาเฮมาပဲဆက်စားရအောင်မနော်ကျွန်တော်နောက်ဆုံးเฮมาဆိုပြီးတော့ဆင်းလေးဘုတ်ကိုကျွန်တော်ပျော်ပျော်ရွှင်ဝိုင်းဆိုမယ်ဒီသချင်းကိုလည်းရင်ပတ်ထဲမှာရှိတယ်အလွတ်ရရဆိုရင်အားလုံးပျော်ပျော်ပါပါဝိုင်းဆိုပါအော်မိမ့်မာဆိုတဲ့ဆင်းလေးဘုတ်ပါOh, my God.
live show season ni jenaruh mohon mari alon yang pihak wajib samu season di di mabih sahunyong pihak jalur barai layak cimi abe berita alon oh jesus amyai cemara kaya.